ဖြူလက်ဆန်ကိုကြည့်ရှုနေသောပြည်တွင်းပြည်ပဘိတ်တအားလုံးဘေးရာခတ်သိကိဝေကြကြမှာချမ်းသာကံကောင်းကြပါစေ2023မေလနောက်ဆုံးပတ်25ရက်နေ့31ရက်ကြာတဲ့ဖြတ်သားမဲ့အချိန်ရောက်ပါပြီအဲ့တော့ဒီလိုမေလမှာကြာတပြည့်ရလည်းရောက်ထားတယ်ယာဟုကလည်းရောက်ထားတယ်မေလကူမှာတာမန်နှစ်တည်းမတူဘူးဗျတဘာဝဘေးကြီးကြမ်းမယ်စိတ်တက်တဖက်ဆုံးရောက်မယ်နောက်ယောဂဗေယားတွေထူပြောမယ်အနာယောဂတွေကြာရောက်မယ်ကုန်စင်းတုံးတွေမြင့်တက်မယ်ဒါကိုကြိုသိထားရင်မသွားတင်တာမသွားဘူးမစားတင်တာမစားဘူးမဖြစ်မနေမှသွားမယ်လာမယ်လုပ်မယ်ဘာသာတရားနဲ့ထိ ंछ ုံမယ်လောဘဒေါသကိုထိ ंछ ုံမယ်ဆန္ဒတွေကိုထိ ंछ ုံမယ်ဆိုရင်ပျက်စီးမှာညော်နေပြီးကောင်းတဲ့ကံလေးတွေဖြစ်သွားပါလိမ့်မယ်အဲဒီမှာနတ်ခတ်ဆိုင်ရာဘေးရှင်ဆိုင်ရာတွေနဲ့ပတ်သက်ပြီးဆန္ဒရာတွေဘွားတွေအတွက်ကံကြမ္မာအဆူကောင်းများဟောပြပေးမှာဖြစ်ပါတယ်။ဓနုရာသီဘွားကြီးကံတရားပြောပါ။ဓနုရာသီဘွားကြီးဆိုတာနိုဝင်ဘာ23ဒီဇင်ဘာ27ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားကြီးကယခုကာလမှာဆွတ်ဆွဲပြောဆိုခြင်းတွေခံရတတ်တယ်။ခရီးကိစ္စတွေပြတ်တတ်တယ်။လုပ်ငန်းတွေလွဲချော်တုံ့ဆိုင်မှုဖြစ်မယ်။စနစ်တကျကင်တွေလုတ်ကင်မှုလိုတယ်။စိတ်အားထက်သန်စွာလုတ်ကင်ပါအဆုံးသက်ကောင်းပြီးရံအေးသွားပါလိမ့်မယ်။ဂျာမာကြီးဂယုဆိုင်ပါယောဂဟောင်းများပြန်ပေါ်လာဖို့ရှိပါတယ်။မထင်မှတ်ထားတဲ့အောင်မြင်မှုတွေ၊စာမွေးတွေ၊တင်နန်းတွေနိုင်ငံခြားထွက်ရဖို့အလုပ်ခေါ်စာတွေရပါလိမ့်မယ်။အရာရာကန့်ကောက်မှုခရမ်းရောင်မရမ်းရောင်မိကိုရောင်ရှားရောင်တွေဝတ်ပါ။မိန်းကလေးများဘဲတော်တော်ရေမွေးစွတ်ပါပန်းပန်းနှစ်ခါနေမွေးပါစူပါယောက်ျားလေးများကော်ပီချောကလက်ထည့်တော်ထီထိုးဖို့ဆိုရင်နှစ်ခွန်သုံးအတွဲမှာထိုးပါဝိစာသရဏတမန်နောဝိစာသရဏတမန်နောဝိစာသရဏတမန်နောပရိတလုံးချဆယ်ပတ်နေ့တိုင်းစိတ်ပါငွေလိုချင်တဲ့လူများအမေးအဖေးစိတ်နှလုံးချမ်းသာအောင်ထားပါပတ်စံတန်နိုင်အမေးဦးနကအဖေးဦးဖနတ်လူပါမတတ်နိုင်တဲ့လူကစိတ်နှလုံးချမ်းသာအောင်ထားပါဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပရိသတ်ကြီးအားလုံးတောကခတ်သိအပုခတ်သိမကောင်းတာတွေချုပ်ငိမ့်ပြီးကောင်းကျိုးအနန္တပြည့်ဝစွာရရှိကြပါစေလို့ဆုတောင်းလိုက်ပါတယ်